ထောက်ထားကော်ဖီသည်သူ့အခန်းထဲမှတယ်လီဖုန်းမိလာတော့အခါရင်ခွင်ရုံမှပြန်ရောက်ခါစားပင်ရှိသေးသည်သူသည်လက်ထဲမှပစ္စည်းများကိုချ၍စကားပြောခွက်ကိုကောက်ကင်လိုက်သည်ရောဂါဗီဒာဌာနကပါသူကစပြောလိုက်သည်ဟယ်လို ရစ်တာလားတန်းငွေမီဖို့ပို့လိုက်ပြီဟုတ်လားဘာရဲ့ဒိစိတ်ကိုသွားတော့မလို့ဟုတ်လားဘယ်ကိုတိုးလီတို့မျိုးကိုဒါပေမဲ့မင်းယုံချိန်မိအောင်ပြန်နိုင်မလားအေးအေးကောင်းပြီဘာပြောတယ်တုတ်ကွေဟုတ်လားတေချာရဲ့လားပြီးတော့ခြေရာတွေလည်းတွေ့တယ်အေးအေးအေးလေကောင်းပြီလေချောချောမောမောရောက်ပါပြီကွာထို့နောက်ဆရာဝန်ကြီးသည်ခွဲစိတ်ခံတဲ့သူဝင်လာခဲ့ပြီး Hindu Siawen yi gong bong sa go nang ma ne yue mati mita lan swe lai di. Dao da mu ka ji ka microscope man blu bo ma tu mien lo mia go nao do le yue ji lai di. Dao da mu ka ji, Siawen ji ka pyo lai di. Chou akku we o nao ye ti kai piang le nai ne se yi bai nui go a de se si se ji ke bi bi. A tu da pye, tui tra te se yi bai nui ne di shu re de doa nai ne ni a doa go gyu sai bi ji ke de. ဒီမှာခင်ဗျားကိုကြုတ်ပြချင်တာက microscope နဲ့ကြည့်တဲ့အခါမှာ tissue တွေဟာပုံမှန်အတိုင်းရွေ့လျားနေတဲ့သဘောပဲ။ဘာပဲဖြစ်ဖြစ်အုံနောက်ကိုဖွင့်မကြည့်ခင်ဒဏ်ရာရဲ့ခံစားမှုကိုတက်တာအောင်ထိန်းထားတဲ့အုံနောက်ရဲ့လက်ဝဲဘက်နဲ့လက်ရာဘက်အတွင်းပိုင်းကအဆိုင်ခဲကိုအရင်သတိထားစေချင်တယ်။အဲ့ဒါနဲ့တစ်ဆက်တည်းပုတ်ကာမင်ဆိုတဲ့အစိတ်ပိုင်းကိုလည်းဂရုစိုက်ကြည့်ရမယ်။ဒီတိုင်းဆိုရင်ရုံးမှာကြာကြာနာနာထွက်လို့ရပါပြီ။ ဒါဆိုရင်လုပ်ငန်းတာဝန်ကျေပွန်မီတို့ဆိုရမှာပေါ့ဒေါက်တာမူကာကြီးကပြောလိုက်သည်အင်းနီအင်ဂျယ်ဆိုတည်ဆုံးခဲ့သည့်အမှုနှင့်ဆက်လင်း၍စတင်စစ်ဆေးရ၌ခရိုင်းကဲ့သို့မြို့မှရေခဲတိုက်စောက်အုံတွင်မပြုတ်လုပ်ဘဲမြို့လေရေခဲတိုက်ဖျားဝတ်ပြုကြောင်းအတွင်း၌ပြုတ်လုပ်ခဲ့သည်အဘဲကြောင့်ဆိုသောဖရက်ဘတ်ကသူ၏ရှေ့နေမှတဆင့်အင်းနီ၏အလောင်းအားပထမတန်းစားအာသုဘအဖြစ်တကြိုခွင့
သည်အစာအယောင်တစားပလာများဖြင့်မေးစေသုံးထပ်ဖြစ်နေသောတရားသူကြီးဥက္ကဋ္ဌဒေါက်တာသောမတ်စ်ဗိန်းသည်စာရွက်များကိုလှန်ကာလောကဖြင့်မကြာခဏချောင်းဟန့်ရင်းတပ်သည်များနှင့်လာရောက်နားထောင်ကြသည့်ပရိသတ်ကြီးကိုဟန်ပါပါဖြင့်လှမ်းကြည့်လိုက်သည်ပြီးမှရွှေသားခတ်ထူထူဖြင့်ပြုတ်လုထားသောအိတ်ဆောင်နာရီကိုထုတ်ကြည့်လိုက်သည်ဒေါက်တာကော်ဖီသည်အခန်းတကားဝတွင်မတ်တက်ရရင်စုံတော့ရစ်တာရောက်မလာသေးသည်ကိုစိုးရိမ်စိတ်ဖြင့်စောင့်မျှော်နေခဲ့သည်အတန်ကြာမှသူသည်စိတ်လျှော့ကရုံးခန်းတွင်းမှရှေ့ဆုံးတနေရာတွင်ဝင်ထိုင်လိုက်သည်သူသည်ရစ်တာထံမှကျေးနှံတစ်ဆောင်သာလက်ခံရရှိခဲ့၍အခြားဘာဆက်သွယ်မှမရဘဲဖြစ်နေခဲ့သည်ထိုကျေးနှံစာမှလည်းတိုလီဒိုမြို့မှဓာတ်ရိုက်ရိုက်လာခြင်းဖြစ်၍အမြန်ဆုံးပြန်လာမည်ဖြစ်ကြောင်းဖော်ပြပါရှိခဲ့သည်ထို့ဖြင့်လူသေးအလောင်းကိုခွဲစိတ်ကြည့်ရှုရာမှတွေ့ရှိချက်များကိုစစ်ဆေးမေးမြန်းရန်အချိန်တဖြည်းဖြည်းနီးကပ်လာခဲ့ရာဒေါက်တာကော်ဖီကစုံတော့ရစ်တာအချိန်မီရောက်လာသည့်အတွက်အမှုကိုရက်ရွှေ့ရန်ရှောက်ထားခဲ့သေးသည်သို့သောတရားသူကြီးကလက်မခံဘဲပယ်ချခဲ့သည်။ဘာပဲဖြစ်ဖြစ်စုံတော့ရတာသည်ဤနေ့ဤရက်တွင်ယုံချင်းရှိသည်ကိုသိပြီးဖြစ်သည်။သို့ပါလျက်အချိန်အရလင်းရင်နောက်ကျ၍အချိန်မီရောက်လာသည်ကိုခွင့်လွတ်သင့်သည်မဟုတ်ပါလား။တရားသူကြီးကသူ့လက်ထဲမှတစ်သားတူကလေးကိုထူ၍သတိပေးလိုက်သည်။အရက်ဝတ်အရက်စားဖြင့်ရဲရာရှိနှစ်ယောက်ကြားတွင်ထိုင်နေသော fresh bed သည်မတက်တာသည့်မျက်နှာအမူအရာဖြင့်အနှဲငယ်ဆောင်းခဲ့၍ဆိုးရလက်ထောက်ရှိနေကြီးအားတစ်ချက်လှမ်းကြည့်လိုက်သည်မျက်နှာထားခက်တင်းတင်းမျက်နှံတဝင်းဝင်းဖြင့်လက်ထောက်ရှိနေကြီးသည် fresh အားအဓိပ္ပာယ်ပါပါဖြင့်ပြန်ကြည့်လိုက်သည်သူ့အဓိပ္ပာယ်မှာတရားသူကြီးကညပါပဲငါကတော့မညာဘူးဟဲ့မင်းတော့သတိသာထားပြီတော့ဟူသည့်သဘောမျိုးဆောင်နေသည်ဘတ်တီသည်ခုံနှမ်းများအကြားမှလူသွားလမ်းကလေးကိုကြော်၍သူမယောက်ျား fresh ရှိရာသို့အားပေးသည့်အပြုံးဖြင့်လှမ်းကြည့်လိုက်သည်သူမနောက်နာမှမိသားစုရှိနေကြီးကလည်းတစ်ချက်ပြုံးပြလိုက်သည်သို့သောသူ့ပြုံးမှာတိတ်အားရစရာမကောင်းသည့်အပြုံးမျိုးဖြစ်သည်ပထမတတ်သည်မစ္စတာဝင်းဒယ်ရှက်ဖာကိုခေါ်လိုက်ပါ
တရားသူကြီးကအမိန့်ပေးလိုက်သည်တည်တည်တတ်တတ်ဖြင့်ရှိုးကြကြဝစ်စင်ထားသောမန်နေဂျာကလေးရှက်ဖာသည်သူ့ကိုယ်သူယုံကြည်မှုပြေဝရှိသည့်ဟန်မူရာဖြင့်ခက်တီတီလျှောက်လာ၍တတ်တည်များအစ်စ်ခံသည့်နေရာတွင်ဝင်ထိုင်လိုက်သည်သူကတေသူမျိုးသမီးသည်သူ၏မိုတယ်တွင်အခန်းနံပါတ်30၌3လခန့်နေထိုင်သွားခဲ့ကြောင်းထို့သို့နေထိုင်သွားရာ၌တစ်ချိန်နှင့်တောက်လျှောက်မဟုတ်ဘဲဝင်းကြီးထွက်ချီသွားကြည်လာကြည်ဖြင့်နေထိုင်သွားခြင်းဖြစ်ကြောင်းအခန်းကိုတစ်ခါငှားလျင်တစ်လငှားလေရှိပြီဤတလအတွင်းရံဖန်ရံခါတနင်္ဂနွေနေ့တပတ်ခန့်အပြင်သို့ကိစ္စတစ်ခုခုဖြင့်သွားလေရှိကြောင်းသူမ၏ကိစ္စနှင့်အလောက်ကိုင်းကိုမိမိလုံးဝမသိရကြောင်းစသည်ဖြင့်ထွက်ဆိုသွားခဲ့သည်လွန်ခဲ့သည့်ဗုဒ္ဓဟူးနေ့ညကသူမသည်အပြင်မှပြန်လာကဒစိမ့်တယောက်အတူပါလာသည်ကိုတွေ့ရကြောင်းသူမနှင့်ထိုလူစိမ့်တို့ရောက်လာပြီးခဏကြာတွင်အခန်းနံပါတ်30ထဲမှအော်တန်ဟစ်တန်များနှင့်ရံဖြစ်တန်များကြားရကြောင်းကြားရသည့်အတန်များထဲတွင်တေသူအမျိုးသမီး၏အတန်ပါဝင်ကြောင်းထိုနေ့ညသကောင်ကျော်2နာရီခန့်တွင်မော်တော်ကားတန်တစ်ခုကြားလိုက်ရသဖြင့်မိမိမှအိယာကနိုးလာခဲ့ကြောင်းရုတ်တရက်ညဘက်အချိန်မတော်ကားဖြင့်ရောက်လာသည့်ဧည့်သည်များဖြစ်မည်ဟုထင်မှတ်ကအိယာမှထား၍ကြည့်လိုက်သောအခါမိမိထင်သလိုမဟုတ်ဘဲကားတစ်စီးအပြင်သို့မောင်းထွက်သွားသည်ကိုတွေ့မြင်လိုက်ရကြောင်းထိုချိန်တွင်အခန်းနံပါတ်30တွင်မီးများပင်လင်းနေစေဖြစ်၍တကားမကြီးမှလည်းပွင့်နေသည်ကိုတွေ့ရကြောင်းသို့ဖြင့်ထိုအခန်းသို့သွားကြည့်သောအခါတေသူမစ္စစ်အင်နီမှအိယာထဲတွင်လဲနေပြီးသတိမရဘဲဖြစ်နေသည်ကိုတွေ့ကြောင်းသူမမှအဝတ်အစားများအပြည့်စုံဝတ်ထားပြီးမျက်နှာတွင်ဒဏ်ရာများရ၍သွေးများထွက်နေသည်ကိုတွေ့ရကြောင်းသို့ဖြင့်မိမိသည်ရဲစခန်းသို့လှမ်း၍ဖုံးဆက်ခဲ့ကြောင်းစသည်ဖြင့်မန်နေဂျာရှက်ဖာကစီကာပတ်ကုံးထွက်ဆိုသွားခဲ့သည်Mrs. Annie နဲ့အဲ့ဒီညကအတူပါလာတဲ့လူဟာအခုဒီခန်းထဲမှာရှိသလားတရားသူကြီးကကြားဖြတ်မိလိုက်သည်ရှိပါတယ်ခမညာဟော့ဟိုလူပါပဲမန်နေဂျာက Freshia တို့တန်တန်မတ်မတ်လက်ညှိုးထိုးပြလိုက်သည်တက်တေက Mr. Freshback ကိုကောင်းစွာမှတ်မိပါတယ်ဆိုတာမှတ်တမ်းတင်ထားပါတရားသူကြီးကလက်နှိပ်ဆက် CAR လှမ်း၍အမိန့်ပေးလိုက်သည်ပြီးမှMr. Fresh ကရဲစခန်းမှာထွက်ဆိုခဲ့တော့က Mrs. India အိယာဘော်ကလိမ့်ချပြီးမျက်နှာမှာဒဏ်ရာတွေရခဲ့တယ်လို့ဆိုတယ်။ Mrs. India ကို Mr. Shepherd တွေ့တော့ကြမ်းမော်မှာတွေ့သလား။မဟုတ်ပါဘူးခမ ya အိယာဘော်မှာတွေ့တာပါ။အခန်းနံပါတ်30ထဲကိုရောက်သွားတော့အဲ့ဒီအထဲမှာဓာတ်ငွေအနံ့တွေနှမ်းနေသလား။မနှမ်းပါဘူးခမ ya အဲ့ဒီချိန်မှာအပူငွေပေးဆက်ဟာလဲနေပါတယ်။ဒါပေမဲ့ဓာတ်ငွေအနံ့လုံးဝမထွက်ပါဘူး။ပြီးတော့ကျွန်တော်သိရသလောက်တော့အပူငွေပေးဆက်ဟာချူရင်ချက်မရှိပဲကောင်းနေပါတယ်။ဘာဖြစ်လို့လဲဆိုတော့ဓာတ်ငွေကုမ္ပဏီကအလုပ်သမားတယောက်ဟာလွန်ခဲ့တဲ့တပတ်လောက်ကပဲကျွန်တော်မိုတယ်ကအပူငွေပေးဆက်တွေနဲ့ပိုက်တွေအလုံးကိုစစ်ဆေးသွားခဲ့ပါတယ်။ကျေးဇူးတင်ပါတယ်မစ္စတာရှက်ဖာ။ခင်ဗျားသွားနိုင်ပါပြီ။ကဲနောက်သက်သေတယောက်ခေါ်ပါ။မစ္စတာမက်စ်ရီတာ။မက်စ်ရီတာတို့တော့မစ္စတာရီတာ၏ထူးသံကိုမကြားရ။ဒေါက်တာပီအဂရင်းတရားသူကြီးကနောက်တက်တဲ့တယောက်ကိုပြောင်း၍ခေါ်လိုက်သည်ဒေါက်တာဂရင်းကအစ်စ်ခံသွားခဲ့ရာ၌ပါစရှားဆေးရုံတို့မစ္စစ်အင်နာကိုတည်ဆောက်လာခဲ့ကြ၍စစ်ဆေးကြည့်ခဲ့ရာ၌မျက်နှာတွင်ဒဏ်ရာများတွေ့ရပြီးသတိလုံးဝမရဘဲဖြစ်နေကြောင်းဒဏ်ရာများကိုဆေးထည့်ပေးပြီးသတိပြန်ရအောင်ကြိုးစားတော်လဲမရတော့ဘဲသတိမေ့နေရမှပဲတည်ဆုံသွားခဲ့ကြောင်းထိုများလောက်ကြောင်သတိမေ့နေရသည့်အကြောင်းရင်းကိုမူမိမိအနေဖြင့်ခွဲစိတ်ကြည့်ရှုခြင်းမရှိသဖြင့်အတိအကျမပြောနိုင်ကြောင်းစသည်ဖြင့်ပါဝင်ခဲ့သည်ဒီလိုကောမဖြစ်နိုင်ဘူးလားဒေါက်တာတရားသူကြီးကမေးလိုက်သည်မျက်နှာမှာရခဲ့တဲ့ဒဏ်ရာဟာသတိမေ့လောက်အောင်ဖြစ်သွားခဲ့ပြီးဒီဒဏ်ရာကြောင့်ပဲတည်ဆုံသွားတယ်ဆိုရင်အဲ့ဒါမဖြစ်နိုင်ဘူးလားဖြစ်နိုင်ပါတယ်ခမညာဒါပေမဲ့အလောင်းကိုခွဲစိတ်စစ်ဆေးပြီးမှတော့ဒီလိုဖြစ်နိုင်စရာရှိတဲ့အချက်တွေကိုထည့်ပြီးစဉ်းစားစရာမလိုပါဘူးထင်ပါတယ်ခမညာတရားသူကြီးကတက်သေးများထို့သို့လူသက်မှုနှင့်ဆက်လင်း၍တစုံတရာထင်မြင်ချက်များကိုသူ့လိုလိုရေလာမြောင်းပေးမေးခွန်းများမေးမြန်းနေစဉ်ဒေါက်တာမူကကြီးသည်တရားစစ်ဆေးနေသည့်အခန်းထဲသို့အလဲလူသွားလမ်းကလေးတိုင်းရေးကြီးတုပ်ပြဝင်လာခဲ့သည်သူသည်ရှေ့ဆုံးနားမှဒေါက်တာကော်ဖီထိုင်နေသည့်ခုံနန်းတရားရှိရာသို့ရောက်သွားသောအခါကိုကိုရွ့၍ခေါင်းကိုငုံကဒေါက်တာကော်ဖီအားနှစ်ကိုကြားတီးတိုးစကားပြောလိုက်သည်ဆုံနောက်ရီတာကအခုပဲလေစိတ်ကဖုံးဆက်တယ်သူအခုချက်ချင်းအမြန်ဆုံးနည်းနဲ့ဒီကိုရအောင်လာခဲ့မယ်လို့ပြောခိုင်းလိုက်တယ်အဲ့တော့သူလာတဲ့အထီးဆရာကချိန်ဆွဲနိုင်သလောက်ဆွဲပြီးအစ်စ်ခံဖို့နဲ့ထွက်ချက်မအစ်စ်ခံဖို့နဲ့ထွက်ချက်ပေးဖို့ပြောလိုက်တယ်။ကဲပါလေထိုင်ပါအောင်။ဒေါက်တာကော်ဖီကမူကာကြီးအားလေတံဖြင့်ပြန်ပြောလိုက်သည်။ကျုပ်စွမ်းကုန်ကြည့်လို့ပါမယ်။
နောက်ထပ်သက်သေတယောက်ဒေါက်တာအန်နီယယ်ကော်ဖီတရားသူကြီးထံမှစောစောကထပ်ပို၍ကျဲလောင်သောအသံဖြင့်ခေါ်လိုက်သည်သက်သေများထိုင်သည့်ကလထိုင်တွင်ဒေါက်တာကော်ဖီကသူ၏တုတ်ခိုင်ကြီးမားလာသည့်ခန္ဓာကိုယ်ကြီးဖြင့်ထိုင်ချလိုက်သောအခါတရုံလုံးတိတ်ဆိတ်သွားသည်ကိုသတိပြုလိုက်မိကြသည်တရားသူကြီးကတမင်ဟန်လုံး၍ချောက်ဟန်ကဆောင်ရွက်စာတမ်းများကိုဟန်ပါပါဖြင့်လှန်လောကြည့်ရှုနေခိုက်ဒေါက်တာကော်ဖီသည်သူ၏ရှည်လျားသောလက်ချောင်းကြီးများဖြင့်သူ့ကောင်းမှစပင်များကိုတက်၍နေခဲ့သည်ဒေါက်တာကော်ဖီခမညာနောက်ဆုံး၌တရားသူကြီးကစတင်၍ပြောလိုက်သည်ပါစရှားဆေးရုံမှာမစ္စစ်အင်နီရဲ့အလောင်းကိုခမညာခွဲစိတ်စစ်ဆေးကြည့်ရှုခဲ့ပါသလားဟုတ်ကဲ့ကျွန်တော်ကြည့်ခဲ့ပါတယ်အဲ့လိုခွဲစိတ်စစ်ဆေးကြည့်ရှုခဲ့ရမှာဘလို့တွေးခဲ့ရတယ်ဆိုတာရုံတော်ကိုပြောမပြနိုင်ဘူးလားကျွန်တော်ကောင်းကောင်းကြီးပြောပြနိုင်ပါတယ်ခမညာပထမဆုံးတွေ့ရတဲ့အချက်ကတေသူမျိုးသမီးဟာကိုဝင်လေးလာရှိနေခဲ့ရတွေ့ရပါတယ်ဒုတိယအချက်ကအုံနောက်အတွင်းပိုင်းနဲ့အစုတ်ထဲမှာသွေးများခဲနေတာတွေ့ရပါတယ်။တတိယအချက်ခဏနေပါအောင်ထောက်တာခမည်းခုလိုခွဲစိတ်စစ်ဆေးကြည့်ခဲ့ရမှာဘာကြောင့်တည်ရတယ်ဆိုတဲ့အခြေခံအကြောင်းအချက်ကိုမသိခဲ့ရဘူးလား။သိခဲ့ရပါတယ်ခမည်း Mrs. India ကာဗွန်မိုနောက်ဆိုက်အစိတ်ငွေတင့်ပြီးတည်ဆုံးခဲ့တာဖြစ်ပါတယ်။ရုံငန်းတစ်ခုလုံးမှာအကြသည်မင်းကြားရလောက်အောင်ငြိမ်သွားခဲ့သည်ထိုမှသဖြင့်ပြိသက်အလုံးဤပါဇက်မှအမှတ်မထင်ထွက်လာကြသောအာမေရိတ်တံများသည်ထင်းရှူးတော်တဲ့သို့လေပြင်းတစ်ချက်ဝင်၍မှု့လိုက်သည့်ပမာဖြစ်သွားခဲ့သည်ဤတွင်တရားသူကြီးကသူ၏လက်ထဲမှတူကလေးကိုသုံးချက်ဆင်၍ထုကာရုံးတော်အားသတိပေးလိုက်သည်နေပါအောင်ဒေါက်တာမစ္စစ်အင်နီမသေးခင်ကသူ့သွေးကိုခမရရဲ့တက်ခွဲခန်းထဲမှာပဲစစ်ဆေးကြည့်ပြီးသွေးထဲမှာကာဗိုမိုနောက်ဆိုက်ဓာတ်ငွေလုံးဝမတွေ့ဘူးလို့မှတ်ချက်ရေးခဲ့တယ်မဟုတ်လားတရားသူကြီးကမေးခွန်းထုတ်လိုက်သည်အဲ့ဒါဟုတ်ပါတယ်ဒီလိုဆိုရင်ဒေါက်တာဟာအခုဒီနေရာမှာလာထိုင်ပြီးမစ္စစ်အင်နီယာကာဗိုမိုနောက်ဆိုက်အစိတ်ငွေတင့်တဲ့အတွက်သိရပါတယ်လို့ဂျူရီလူကြီးတွေယုံအောင်ဘလို့လို့ပြောလို့ဖြစ်မလဲပြောလို့ဖြစ်ပါတယ်ခမညာဒါကဒီလိုရှိပါတယ်မစ္စစ်အင်နီယာသွေးကိုမသေးခင်ကစမ်းသပ်ကြည့်ခဲ့ရမှာဓာတုဗေဒသဘောအရအဲ့ဒီသွေးထဲမှာကာဗွန်ဓာတ်ဟာဆေးရခိုင်နှုန်းရဲ့အောက်မှာရှိနေတဲ့အတွက်အစိတ်ငွေ့တင့်လက္ခဏာများလုံးဝမတွေ့ခဲ့ရပါဘူး။အကယ်၍ Mrs. India အခန်းနံပါတ်30မှာတည်ဆုံးသွားခဲ့ရင်တော့သူ့သွေးထဲမှာကာဗွန်မိုနောက်ဆိုက်ဓာတ်ငွေ့တွေကိုအထင်ရှားတွေ့ရပါလိမ့်မယ်။ဒါပေမဲ့သူ့ကိုအစိတ်ငွေ့တွေထွက်နေတဲ့ပတ်ဝန်းကျင်ကအပြင်ကိုတည်လာခဲ့တာနိုင်ပေါင်း14နိုင်15နိုင်လောက်ကြာသွားခဲ့တဲ့အတွက်သူ့သွေးကြောထဲမှာရှိနေတဲ့ကာဗွန်မိုနောက်ဆိုက်ဓာတ်ငွေ့တွေဟာသူ့ခန္ဓာကိုယ်ထဲကိုစိတ်ဝင်ပြီးပြန့်သွားခဲ့ပါတယ်။ပုံမှန်တိုင်းဆိုရင်လူတစ်ယောက်ရဲ့သွေးကြောထဲကကာဗွန်ဓာတ်ငွေ့တွေဟာ7နိုင်က10နိုင်အတွင်းပြန့်လွင့်သွားတတ်တဲ့သဘောရှိပါတယ်။တိုင်းရေးပြည်နှင့်နိုင်ငံရေးကိုသာကျွမ်းကျင်နှက်ဆက်၍ဆေးဘက်ဆိုင်ရာခန္ဓာဗေဒနှင့်ဓာတုဗေဒပညာရပ်များတွင်ပြောပလောက်အောင်တက်သည့်နားလေခြင်းရှိဟန်မတူသောတရားသူကြီးသည်ဆရာဝန်ကြီးအတက်ပညာပိုင်းဆိုင်ရာရှင်းလင်းတင်ပြချက်များကိုတစုံတရာစောတကမတက်နိုင်တော့ပဲငြိမ်၍နားထောင်နေခဲ့သည်အတန်ကြာမှတကယ်သိလိုသည့်ဟန်ဖြင့်ကျောင်းသားတယောက်ကဆရာတယောက်ကိုမေးလိုသည့်လေတံမျိုးဖြင့်မေးလိုက်သည်အမျိုးသမီးရဲ့ခန္ဓာကိုယ်ထဲမှာကာဗွန်မိုနောက်ဆိုက်ဓာတ်ငွေ့တွေပြန့်နှံ့ပျောက်ကွယ်သွားတယ်လို့ဒေါက်တာပြောခဲ့တယ်။ဒါပေမဲ့ဒီအမျိုးသမီးဟာသတိပြန်မရတော့ဘဲတည်ဆုံးသွားခဲ့ပါတယ်။အဲ့တော့ဒီအမျိုးသမီးဟာဘာကြောင့်တည်ဆုံးခဲ့ရတယ်ဆိုတာနဲ့သူဟာဘလို့လုပ်ပြီးအစိတ်ဓာတ်ငွေ့ကြောင့်တည်ဆုံးခဲ့ရတယ်ဆိုတာရှင်းပြနိုင်မလား။ကောင်းကောင်းကြီးရှင်းပြနိုင်ပါလေခင်ဗျာ။ကာဗွန်မိုနောက်ဆိုက်ဟာသွေးနီဥများနဲ့ပေါင်းစပ်မိတဲ့အခါသူ့ရဲ့ dressing တွေပျောက်ပြယ်သွားခဲ့ပြီးအဲ့ဒီအခါသွေးထဲမှာအောက်ဆီဂျင်ဓာတ်တွေမရှိတော့ပဲဖြစ်သွားပါတယ်။အဲ့ဒီလိုအောက်ဆီဂျင်ဓာတ်မရှိတော့တဲ့အတွက်အုံနောက်ထဲကတစ်ရှူတွေဟာအလုံးမလုံးတော့ပဲသတိမေ့မျောသွားရာကနောက်ဆုံးအသက်ပါဆုံးရှုံးခဲ့ရပါတယ်။ Mrs. Annie ရဲ့အလောင်းကိုခွဲစိတ်ကြည့်ရှုတဲ့အခါအုံနောက်ထဲမှာဒီလက္ခဏာတွေတွေ့ရပါတယ်။အဲ့ဒီလက္ခဏာတွေကဘာတွေလဲဒေါက်တာ။တရားသူကြီးကထပ်ဆင့်မေးခွန်းထုတ်လိုက်ပြန်သည်။အုံနောက်ရဲ့မိခိုးရောင်ရှိတဲ့အပိုင်းမှာသွေးထွက်တတ်တဲ့နေရာတွေနဲ့ cell တွေတည်သွားနိုင်တဲ့နေရာတွေရှိပါတယ်။ဒီနေရာတွေမှာသွေးစသွေးနာတွေနဲ့ဆဲရီတည်နေတဲ့လက္ခဏာတွေတွေ့ရခြင်းအပြင်ကာဗိုမိုနောက်ဆိုက်ဓာတ်ငွေ့တင့်ပြီးတည်ဆုံးခဲ့ရတယ်ဆိုတာအထင်ရှားပါတယ်။အဲ့လိုအုံနောက်ရဲ့အစိတ်ပိုင်းအချို့ပျက်စီးခဲ့ရတာဟာမျက်နာမှာရခဲ့တဲ့ဒဏ်ရာကြောင့်ဒီလိုပျက်စီးပြီးသတိမေ့သွားတာမျိုးကမဖြစ်နိုင်ဘူးလား။မဖြစ်နိုင်ပါဘူးခမညာ။
ဤနေရာတွင်ဒေါက်တာကော်ဖီသည်တရားသူကြီးအယူအဆနှင့်ထင်မြင်ချက်လုံးဝမှားယွင်းကြောင်းအကြက်တဝင့်ရှင်းပြခဲ့သည်သူ့အကြံမှာထို့သို့တရားသူကြီးအားအချိန်ဆွဲ၍ရှင်းပြနေစဉ်လေးစိတ်မှစုံတော့ရတာရောက်လာလိမ့်မည်ဟု၍တွက်ဆမိသောကြောင့်ဖြစ်သည်ဆရာဝန်ကြီးကအကယ်၍ဥကုံအကွဲသွားခြင်းမရှိဘဲသတိမေ့သွားလောက်အောင်ဥကောင်းတွင်ဒဏ်ရာပြင်းထန်စွာရရှိခဲ့သည့်အခါမျိုးမှပင်အုံနောက်ပပလည်းမှတ िश ူးများထိခိုက်ပျက်စီး၍အုံနောက်ကိုပါဒဏ်ရာရစေပြီးသွေးများထွက်သက်ကြောင်းယခု Mrs. Annie အဖြစ်မှအုံနောက်တွင်သွေးအများပြားထွက်ခြင်းအုံနောက်စိတ်ပိုင်းများထိခိုက်ဒဏ်ရာရခြင်းနှင့်အဓိကကြောရိုးအတွင်သွေးများစီးဆင်းခြင်းစသည့်လက္ခဏာများလုံးဝမတွေ့ရဘဲရှိနေခဲ့ရာသူမ၏အုံနောက်ပျက်စီးမှုမှာအသက်ကိုဆက်၍ရှင်သန်စေသည့်အောက်ဆီဂျင်ဓာတ်ငွေ့များနည်းပါးပြီးကာဗွန်မိုနောက်ဆိုက်ဓာတ်ငွေ့သိ၍သေဆုံးခဲ့ရခြင်းဖြစ်ကြောင်းအကျယ်တဝင့်ရှင်းလင်းပြောပြခဲ့သည်ဒီလိုဆိုရင်ဂျူရီလူကြီးများကိုဒေါက်တာတခုရှင်းပြပေးစေချင်ပါတယ်တရားသူကြီးကတစ်ဖက်လဲ၍အလိမ်မာညံသုံးလာပြန်သည်အဲ့ဒါကဘာလဲဆိုတော့ခမည်းအခုပြောတဲ့မိုနောက်ဆိုက်ဓာတ်ငွေ့နဲ့မစ္စစ်အင်နီယာဘယ်နီယာမှာဘလို့လောက်ပြီးအစိတ်သိနေရတယ်ဆိုတာရှင်းပြစေချင်ပါတယ်ဘာကြောင့်လဲဆိုတော့အဲ့ဒီကန်နာလန်မိုတယ်မှာရှိတဲ့အငွေ့အပူငွေ့ပေးတဲ့ဆက်တွေဟာလွန်ခဲ့တဲ့တစ်ဖက်လောက်ကပဲသက်ဆိုင်ရာဓာတ်ငွေ့ကုမ္ပဏီကစစ်ဆေးပြီးအားလုံးကောင်းပါတယ်လို့ပြောခဲ့တာရှိနေပါသေးတယ်ဒီမိကုံးကအင်မတန်ကောင်းတဲ့မိကုံးပါခင်ဗျာဒေါက်တာကော်ဖီကမဆိုင်မတော့ပြန်ပြောလိုက်သည်ဒါနဲ့ပတ်သက်လို့အဖြေမှန်ကိုရှာဖို့စုံတော့ရရှိရစ်တာကိုကျွန်တော်တိုက်တွန်းခဲ့ပါတယ်အခုဟောဒီမှာစုံတော့ရစ်တာရောက်လာပါပြီခင်ဗျာသူပါတွေတွေ့ခဲ့တယ်ဆိုတာတရားသူကြီးမင်းသူ့ကိုမေးစေချင်ပါတယ်ရုံငန်းအလယ်မှာလူသွားလမ်းကလေးတိုင်းစုံတော့ရစ်တာသည်တလန်းချင်းအင်ဒရီရရရှောက်၍ဝင်လာခဲ့သည်သူဒီသူဤပုံပန်းမကြသည့်ခန္ဓာကိုယ်ကိုဒေါက်တာမူကာကြီးဘေးမှတနေရာတွင်ဝင်ထိုင်ရင်းအခန်းထောင်သို့မတိမတာအကဲခဲ၍လမ်းကြည့်လိုက်သည်ထို့နောက်သူသည်ဆရာဝန်ကြီးဒေါက်တာကော်ဖီဆင်းလာသောကလထိုင်ပေါ်သို့လူချင်းလဲ၍ထိုင်ကတရားသူကြီးမိကုံများကိုဖြေကြားခဲ့သည်ဟုတ်ပါတယ်လေဝင်လေထွက်တဲ့ခေါင်းတိုင်ပိုက်တစ်ခုရှိပါတယ်စုံနာရီတာကပြောပြခဲ့သည်အဲ့ဒီပိုက်ကိုပိတ်ပစ်လိုက်လို့ပါပဲအဲ့ဒီမိုတယ်ရဲ့အခန်းနံပါတ်30ကခေါင်မိုးကိုတယောက်ယောက်ကတက်ပြီးအလုတ်သမားတွေဝတ်တဲ့ဂျင်းပေါင်းပြီနဲ့ဂျင်းအင်ကြီးတစ်စုံကိုအဲ့ဒီခေါင်းတိုင်ပိုက်ထဲထည့်ပြီးလေဝင်လေထွက်မရှိအောင်ပိတ်ထားခဲ့ပါတယ်။အဲ့ဒီနည်းနဲ့ Mrs. Annie ကိုအစိတ်ဓာတ်ငွေ့သိအောင်တယောက်ယောက်ကလုပ်ခဲ့ပါတယ်။အဲ့ဒီအခန်းနံပါတ်30ရဲ့ဒဇက်မိတ်ကနှင်းပေါ်မှာလှေကားတစ်ခုထောင်ထားတဲ့အရာတွေ့ရပါတယ်။ပြီးတော့ခေါင်မိုးပေါ်ကနှင်းခဲပေါ်မှာလည်းခြေရာတွေကျွန်တော်တွေ့ရပါတယ်။အဲ့ဒီခြေရာတွေပေါ်မှာနောက်ထပ်ကျတဲ့နှင်းတွေမတွေ့ရတဲ့အတွက်အဲ့ဒီခြေရာတွေဟာဗုဒ္ဓဟူးနေ့ည10:15မိနစ်နောက်ပိုင်းနှင်းအကျရက်သွားတဲ့အချိန်နဲ့ကြာရင်းနေ့မနက်2:00ခွဲရဲရရှိမရောက်ခင်အချိန်အတွင်းမှာခေါင်မိုးပေါ်ကိုလူတယောက်ယောက်တက်ခဲ့ရာကထင်ကျန်တဲ့ခြေရာတွေပဲဆိုတာကျွန်တော်သိရပါတယ်။ကျွန်တော်တို့ဟာအဲ့ဒီအချိန်ကစပြီးအခန်းနံပါတ်30ကိုစောင့်ကြည့်ခဲ့ကြပါတယ်။ခြေရာပုံစံတွေလားပုံစံတွေကိုယူကြည့်ပါတယ်ခင်ဗျာ။ဒါပေမဲ့နှင်းခဲပေါ်ကခြေရာတွေကိုခြေရာတွေဆိုတော့ခြေရာရဲ့ဘေးနှခမ်းသားတွေဟာနေရောင်ကြောင့်နှင်းခဲတွေအရေးပျော်ကုန်တဲ့အတွက်ခြေရာပုံစံကိုအတိအကျမရလိုက်ပါဘူး။ဒါပေမဲ့ဒီခြေရာတွေရဖို့မလိုပါဘူးခင်ဗျာ။ဘာဖြစ်လို့လဲဆိုတော့ခေါင်းနိုင်ပိုက်ထဲမှာတွေ့ရတဲ့ဂျင်းပေါင်းမီနဲ့ဂျင်းအင်ကြီးဟာတိုလီโดမြို့ကဆိုင်ဒီဇိုင်းရဲ့ဒီဇိုင်းနဲ့ပင်မင်းဆိုင်ဒီဇိုင်းရဲ့အမှတ်တားတစ်ခုတွေ့ခဲ့ရလို့ပါပဲ။ဒါနဲ့ကျွန်တော်ကိုယ်တိုင်တိုလီโดမြို့ကိုလေရင်နဲ့လိုက်သွားပြီးအဲ့ဒီမှာရှိတဲ့ရဲအဖွဲ့ရဲ့အကူအညီနဲ့ဂျင်းဝစ်ဆောင်ရောင်းတဲ့ဆိုင်ပင်မင်းလုတ်ပေးတဲ့ဆိုင်တွေကိုပါစုံစမ်းကြည့်ခဲ့ပါတယ်။သူတို့ရဲ့ပြောပြချက်အရဒီဂျင်းမောင်မီအင်ကြီးပိုင်ရှင်ဟာလွန်ခဲ့တဲ့တစ်နှစ်လောက်ကဒီမျိုးကဓာတ်ငွေ့ဆက်ယုံတစ်ခုမှအလုပ်လုပ်ခဲ့တယ်လို့သိရပါတယ်။ပြီးတော့ဒီလူနဲ့အတူရုပ်ချောချောနဲ့မျက်လုံးခက်ညိုညိုမိန်းမတယောက်လည်းမကြာခဏတွဲနေတာတွေ့ရပြီးဒီလူကအဲ့ဒီအမျိုးသမီးကိုသူ့မိန်းမလို့ပြောခဲ့ပါတယ်။ဒါပေမဲ့အိမ်ငါးခငွေချေတဲ့ချက်စာရွက်တွေကြတော့အဲ့ဒီအမျိုးသမီးကအင်းဒီအင်ဂျာဆိုးလို့လက်မှတ်ထိုးထားတာတွေ့ရပါတယ်။ဒါ့အပြင်အင်ရှင်အမျိုးသမီးရဲ့အင်ရှင်အမျိုးသမီးကြီးရဲ့ပြောပြချက်အရကျွန်တော်သိခဲ့ရတာကအဲ့ဒီအင်းဒီအင်ဂျာဆိုးဆိုတဲ့အမျိုးသမီးဟာလွန်ခဲ့တဲ့လေးလလောက်ကပဲဘန်မှာအပ်ထားတဲ့သူ့ငွေတွေအားလုံးကိုထုတ်ယူပြီးသူ့နဲ့တွဲနေတဲ့လူကိုပေးလိုက်ပါတယ်။အဲ့ဒီလူဟာသူ့နဲ့ကြောင်းနေတုန်းကလေးကကြိုက်ခဲ့တဲ့ရီးစားလို့ပြောပါတယ်။အင်ရှင်မိမကြီးရဲ့ထင်မြင်ချက်ကတော့ဒီလူဟာသူ့အတွက်ဓာတ်ငွေ့ဆက်ယုံတစ်ခုဝယ်ပေးရင်အမျိုးသမီးကိုလက်ထပ်မယ်လို့ပြောဟန်တူတယ်လို့ဆိုပါတယ်။ဒါပေမဲ့ဒီုံမြင်လို့ဒီခြုံထွင်တဲ့သဘောနဲ့သူ့လက်ထဲကိုအမျိုးသမီးရဲ့ငွေတွေလည်းရရောတချို့တည်းလစ်သွားတယ်လို့ဆိုပါတယ်။ဒါနဲ့အမျိုးသမီးဟာသူ့ကိုတွေးဖို့တလားလောက်ကြာအောင်လိုက်ရှာခဲ့ရပါတယ်။နောက်ဆုံးတော့အဲ့ဒီအမျိုးသမီးဟာသူ့ကို
ဟောဒီနော်ဘန်မြို့မှာလာတွေ့ဟန်တူပါတယ်ဒီလူကလည်းဒီမြို့ကကန်နာလဲမိုဒယ်ကိုအမျိုးသမီးစီကရတဲ့ငွေနဲ့အရစ်ကျငွေချေပြီးဝယ်ခဲ့ပါတယ်ဒါနဲ့ကျွန်တော်ဟာမြို့နယ်မှတ်ပုံတင်ရုံးကိုသွားပြီးကန်နာလန်မိုဒယ်ကိုဝယ်ခဲ့တဲ့အဲ့ဒီလူရဲ့စာချုပ်စာတမ်းတွေကိုတောင်းကြည့်တော့အဲ့ဒီစာချုပ်ထဲမှာသူ့နာမည်ကိုတွေ့ရပါတယ်။သူ့နာမည်ကတော့ထိုခိုင်ရုံခန်းနောက်နာစီမလှုပ်လှုပ်ရွရွဖြင့်ရုပ်ရုပ်သက်သက်ဖြစ်သွားခဲ့သည်။တစ်ချိန်တည်းတွင်လူချို့ဤအော်သံဟစ်သံများလည်းပေါ်ထွက်လာသည်။ဒီလူပဲထွက်ပြေးရလဲသူ့ကိုဖမ်းကြပါဖမ်းကြပါယုဒိရဲ့အတံပလံများစူးစူးညံ့ညံ့ဖြစ်ကထိမ့်မနိုင်သိမ့်မရဖြင့်တရားခွင်တစ်ခုလုံးအုပ်အုပ်ကြက်ကြက်ဖြစ်သွားခဲ့ရာတရားသူကြီးသည်လက်ထဲမှအတူကလေးဖြင့်ဇပွဲကိုထက်ခါထက်ခါထုရင်းမျက်နှာတစ်ခုလုံးနီးရဲသွားခဲ့သည်ထိုချိန်တွင်ဂျူရီလူကြီးများမှလည်းအခြေအနေကိုရိပ်မိသွားကြပြီးအလုံးထိုင်ရာမှဘုံငနဲ့မတ်တက်ရက်လိုက်မိကြသည်ဤယုံခန်းထဲတွင်အပြစ်မဲ့သူတယောက်အားလူသက်သမားအဖြစ်စစ်ဆေးနေရမှတကယ်လူသက်သမားအစ်စ်သည်မိမိတို့ဂျူရီလူကြီးများနဲ့တကွပရိသတ်အားလုံးကိုလှည့်စား၍မိမိအပြစ်ကိုတခြားလူတယောက်ပေါ်ပုံချရန်ကြိုးစားခဲ့သည်ကိုချက်ချင်းရိတ်စားမိလိုက်ကြသည်အတန်ကြာမှဆုံတော့ရတာသည်အခြေအနေကိုပြန်ထိန်းသည့်အမူအရာဖြင့်တရားသူကြီးမင်းခမအခုကျွန်တော်ပြောခဲ့တဲ့လူရဲ့နာမည်ဟာဝင်းဒဲရှက်ဖာလို့ခေါ်ပါတယ်ဟူ၍ရုံးငန်းတစ်ခုလုံးကြားလောက်အောင်អបយោလိုက်ទីពីមកតែបើមិនបាមកមិនសួរយ៉ាងចាបានねခ្មៀឌីលូហាតេកវេវេលែលែមិនပြေးနိုင်ပါဘူးបាចောင်းលဲဆိုတော့ទូကိုសောင့်ផမ်းមកអៀបមករဲသားរីကိုចំណអខសោសោកាပဲជូតិមីអសောင့်ឆាថាគេបាដែរអីរ៉តាទូជីមិនခ្មៀឌីមុណែប៉ាត់ទៅលូចំណကိုបាញ៉ាមេសៀាရှိបាទេទលဲခ្មៀបាញ៉ាមេសៀាရှိបាមីនីជូរីលូជីញ៉ាណាយូយ៉ាងឆេងចាប់ពីមិនហូបបាឡោဤတွင်အစိုးရလက်ထောက်ရှိနေကြီးကတရားသူကြီးအားဤအမှုအတွက်ဂျူရီလူကြီးများကိုအများပြည်သူရှေ့မောက်၌ပင်ဆုံးဖြတ်ချက်ပေးကြစေရနှင့်ဆေးဘက်ဆိုင်ရာတွေ့ရှိချက်များနှင့်ရဲဘက်မှတင်ပြသည့်တပ်သေးအထောက်အထားများအရပြည်내အစိုးရကလိုအပ်သည့်များကိုဆက်လက်ဆောင်ရွက်သွားရန်အကြံပေးလျှောက်ထားခဲ့သည် Fresh သည်အရွယ်အရက်စားဝစ်စင်ထားသည့်ရဲရာရှိနှစ်ယောက်ကြားမှဂျုံငနဲထကသူ့ဇနီးရှိရာသို့အပြေးကလေးသွား၍ဖက်လိုက်မိသည်ဘတ်တီကလည်းသူ့ချစ်လင် Fresh အားစီးကြို၍အားရပါရနန်းလိုက်သည်ပြီးနောက်သူတို့နှစ်ယောက်သည်လက်ချင်းတွဲကဒေါက်တာကော်ဖီထံသို့ခြောက်လာခဲ့ကြသည်ထိုချိန်တွင်ဒေါက်တာကော်ဖီသည်စုံတော့ရတာအားရပါရလက်ဆွဲနှုတ်ဆက်ကချီးကျူးစကားပြောနေသည်ဒေါက်တာရဲ့ကျွန်မဖြင့်ဒေါက်တာကိုဘလို့ကျေးဇူးတင်ရမှန်းတော့မသိတော့ပါဘူးဟောဒီစုံတော့အရာရှိကိုလည်းကျေးဇူးတင်လို့မဆုံးပါဘူးဘတ်တီကလိုက်လိုက်လဲလဲပြောလိုက်သည်ပြီးတော့ကျမအခုမှဖွင့်ပြောလိုက်ရအောင်မယ်ဒီကိစ္စကတကယ်လို့သာဒီအတိုင်းဖြစ်မလာဘူးဆိုရင်ကျမတော့တသက်လုံးစိတ်ကောင်းမှာမဟုတ်တော့ဘူးအဲ့လိုသာဆိုရင်ကျမရှင့်ကိုတစ္ဆာဖောက်ရကြတော့မှာပဲ fresh ဘာပြောလဲကိုကိုတစ္ဆာဖောက်ရရောက်သွားမယ်ဟုတ်လား fresh ကပြပြသလဲပြန်မေးလိုက်သည်မင်းပြောတာကိုဖြစ်နားကိုမလဲဘူးဘတ်တီသည်ရုပ်ဒီရဲ့စကားပြန်မပြောသေးဘဲသူမ၏လက်ကင်အိတ်ကိုဖွင့်ကအထဲမှရွှေရင်ထိုးကလစ်ကလေးတစ်ခုကိုထုတ်ယူလိုက်သည်ဟိုညတော့ကရှင်လဲမိုတယ်ကိုထွက်သွားရောအိတ်ခဲထဲမှာခင်းထားတဲ့ကော်စောပေါ်မှာဟော်ဒီရင်တို့ကလေးကိုကျမတွေးတော့တာပဲရှင်ကတော့ကျမရှင်ကိုတမင်ထောင်ချောက်တမင်ထောင်ချောက်ထဲတွန်းပို့လိုက်တယ်လို့များထင်မလားမသိဘူးစုံတော့ရတာသည်ဘတ်တီအားထူးဆန်းအံ့ဩသည့်အမူအရာဖြင့်စိုက်ကြည့်နေမိသည်ဘာပဲဖြစ်ဖြစ်ခမည်းရဲ့တစ္ဆာတရားဟာနောက်ဆုံးတော့အမှန်တရားကိုဖော်ထုတ်ပေးခဲ့တာပါပဲခမည်းသူကတလုံးချင်းဖြင်းညင်းစွာပြောလိုက်သည်ဒီကိစ္စမှာခမည်းယောက်ျားပေါ်ခမည်းဒီလောက်ယုံကြည်မှုမရှိဘူးဆိုရင်လေကျွန်တော်အနေနဲ့ဒီအမှုကိုဒီလောက်နက်နက်နဲနဲစုံစမ်းဖြစ်မှာမဟုတ်ပါဘူး။ဘာပဲဖြစ်ဖြစ်ကျွန်တော်တော့အကြီးအကျယ်ကျေနပ်ပြီးအကြီးအကျယ်စိတ်ချမ်းသာသွားတာပဲ။ဒေါက်တာမူကာကြီးကလှိုက်လဲစွာဖြင့်ဝင်ပြောလိုက်သည်။ဘာဖြစ်လို့လဲဆိုတော့လူတယောက်ရဲ့ယုံကြည်ချက်နဲ့သိပ္ပံနီးကြတဲ့မိုက်ခရိုစကုပ်မှန်ဘလူးဟာတရားဥပဒေဘက်ကနှစ်ခုစလုံးပြိုင်တူရပ်တည်ခဲ့ကြလို့ပါပဲ။Mother in a Model by Lawrence G. Blockman, Ali Quinn's Mastery Magazine, April 1955. Okay, ပါရှင်။ဆရာကြီးလေးယုံမောင်မောင်ရဲ့စုံတော့ဆရာဝန်ဆိုတဲ့စာအုပ်ထဲကခေါင်းတိုင်ပိုက်ထဲမှာဂျင်းအင်ဂျီနဲ့ဂျင်းမောင်းမီဆိုတဲ့ဝတ္ထုလေးရတော့ဒီမှာပဲအဆုံးသတ်သွားခဲ့ပါပြီရှင်။နားဆင်အားပေးကြသူအားလုံးကိုကျေးဇူးများတင်ပါတယ်ရှင်။ကျမ်းမာဖေးကင်းကြပါစေ။